မင်္ဂလာညချမ်းပါရှင်။ Eleven ရုပ်သံရဲ့ February 16ရက်နေ့ညပိုင်းသတင်းထိုင်ရဲ့ထုတ်လွှင့်မှုကိုစတင်ပါရမယ်။ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်မိတ်ဆက်ဖြန့်ချီခဲ့တဲ့လူငယ်ရေးရာမူဝါဒနဲ့ပတ်သက်ပြီးတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာရှင်းလင်းမှုကိုမော်လမြိုင်မြို့မှာပထမဆုံးစတင်ပြုလုပ်ခဲ့တဲ့သတင်း။မတရားမြို့နယ်မှာနှစ်နှစ်ကျော်အရွယ်ကလေးငယ်ကိုအတ္တမပြုကျင့်တပ်ဖြတ်ခဲ့သူအပါအဝင်တပ်ငယ်မတိန်မှုနဲ့မတိန်မှုကျူးလွန်သူတွေကိုတည်တံပေးရေးဆန္ဒထုတ်ဖော်ခဲ့တဲ့သတင်း။လိုက်ကောရှာတော်သွားကာလမပေးရှိုးထဲမှာမိရှိုးထားတဲ့လူသေးအလောင်းတွေ့ရှိခဲ့တဲ့တဲ့မြမစာပေးလောကရဲ့လေးစားရတဲ့ဆရာများတန်းတင့်ကွင်လွန်ချင်းနှစ်20ပြည့်အထိမ်းအမှတ်ပွဲပြုလုပ်တဲ့တဲ့ပန်ကောက်ဖွင့်ထားရကနေပန်ကောက်အတွင်းကွိုင်းအပူလွန်ကဲကမီးလောင်ကျွမ်းခဲ့မှုကြောင့်နေရင်လေးလုံးဆုံးရှုံးမှုမန္တလေးမြို့ချမ်းမြသာစီမြို့တွင်မှာဖြစ်ပွားခဲ့တဲ့တဲ့ရုရှား SU-35 တိုက်လေယာဉ်စက်တစီကိုအင်ဒိုနီးရှားနိုင်ငံကဝယ်ယူဖို့သဘောတူညီချက်ရရှိခဲ့တဲ့တဲ့တောင်တရုတ်ပင်လယ်အတွင်းအမေရိကန်စစ်တပ်ရဲ့ကင်းလက်နေမှုတွေရပ်တန့်သွားမှာမဟုတ်ဘူးလို့အမေရိကန်ကပြောကြားခဲ့တဲ့တဲ့2015ခုနှစ်နျူကလ িয়ার သဘောတူညီချက်ကိုစောင့်ထိန်လိုက်နာသွားမယ်လို့အီရန်သမ္မတပြောကြားခဲ့တဲ့တဲ့ဖလော်ရီဒါအထက်တန်းကျောင်းပစ်ခတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီး FBI ကိုသမ္မတဒေါ်နယ်ထရမ့်ကဝေဖန်ပြောဆိုတဲ့တဲ့ရှီမီနိုင်ငံမြောက်ပိုင်းမှာဆော်ရီရဲ့လေကြောင်းကနေတိုက်ခိုက်မှုကြောင့်အနည်းဆုံးလူ18ဦးသေဆုံးခဲ့တဲ့တဲ့နဲ့စင်ကာပူအမျိုးသားတအူးကိုသူနေထိုင်ရာလေးလွာကနေအိမ်သုံးပစ္စည်းတွေနဲ့စေဝုံးတွေပြစ်ချခဲ့မှုနဲ့ဖမ်းဆီးထားတယ်ဆိုတဲ့သတင်းအစရှိရဲ့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဥဆုံးတင်ဆက်ပေးမယ့်သတင်းကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်မိတ်ဆက်ဖြန့်ချီခဲ့တဲ့လူငယ်ရေးရာမူဝါဒနဲ့ပတ်သက်ပြီးတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာရှင်းလင်းမှုကိုမော်လမြိုင်မြို့မှာစတင်ပြုလုပ်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။လူငယ်ရေးရာမူဝါဒမိတ်ဆက်ရှင်းလင်းပွဲနဲ့မွန်ပြည်နယ်လူငယ်ရေးရာကော်မတီဖွဲ့စည်းတာရှေ့ဆက်လုပ်ငန်းစဉ်တွေဆွေးနွေးပွဲကိုတိုင်းဒေသကြီးနဲ့ပြည်နယ်တွေထဲမှာပထမဆုံးအကြိမ်ဖြစ်မွန်ပြည်နယ်မော်လမြိုင်မြို့မှာဖေဖော်ဝါရီလ16ရက်နေ့ကပြုလုပ်ခဲ့ပါတယ်။လူငယ်မူဝါဒဆွေးနွေးပွဲကိုအစိုးရအဖွဲ့ဝင်ဝန်ကြီးလွတ်တော်ကိုစလင်ပြည်နယ်အဆင့်ဌာနဆိုင်ရာများမွန်ပြည်နယ်ဆယ်မြို့နယ်မှာလူငယ်များမွန်ပြည်နယ်မှာနေထိုင်ကြတဲ့တိုင်းရင်းသား၊ကရင်၊ပအိုး၊မွန်၊မြန်မာကိုစလင်များလူငယ်အရေးစိတ်ပါဝင်စားတဲ့တက်ကြွလှုပ်ရှားသူတွေနဲ့အရက်ဖက်အဖွဲ့အစည်းများပါဝင်တက်ရောက်ခဲ့လို့သိရပါတယ်။အခုပြုလုပ်တဲ့အခမ်းအနားဟာလူငယ်ရေးရာမူဝါဒကိုတိုင်းဒေသကြီးပြည်နယ်အသီးသီးမှာထပ်ဆင့်မိတ်ဆက်ဖြန့်ချီတာပဲဖြစ်တယ်လို့မွန်ပြည်နယ်အစိုးရအဖွဲ့လူမှုရေးဝန်ကြီးဒေါက်တာထိန်လင်းကပြောပါတယ်။2014ခုနှစ်မြန်မာနိုင်ငံလူဦးရေနဲ့အိမ်အကြောင်းအရာတကောင်စီအရမြန်မာနိုင်ငံစုစုပေါင်းလူဦးရေရဲ့ 35.58% ရာခိုင်နှုန်းဟာအသက်15နှစ်မှ35နှစ်အတွင်းလူငယ်များဖြစ်တဲ့အတွက်အဲဒီလူငယ်များဟာနိုင်ငံအတွက်တန်ဖိုးမဖြစ်နိုင်တဲ့လူအစွမ်းအရင်းအမြစ်များဖြစ်ကြောင်းလူငယ်များဘက်ဆောင်ဖွံ့ဖြိုးတိုးတက်ရေးအတွက်ဝန်ကြီးဌာန3ခုဦးဆောင်ပြီးတိုင်းနယ်ပြည်နယ်လူငယ်များ UN Agency များနဲ့ပူးပေါင်းပြီးအချိန်တစ်နှစ်ကျော်ရေးဆွဲခဲ့ကြောင်းရရှိတဲ့မူကြမ်းကို10ချိန်စည်းဝေးညှိနှိုင်းပြီးလူငယ်ရေးရာမူဝါဒမူကြမ်းကိုပြည်ထောင်စုအစိုးရက2019ခုနှစ်နိုဝင်ဘာလ17ရက်ကပြဋ္ဌာန်းခဲ့ရာအဲဒီမူဝါဒကိုလက်တွေ့အကောင့်ထဲပေါ်လုပ်ငန်းစဉ်မဟာဗျူဟာများသတ်မှတ်ရန်မွန်ပြည်နယ်အဆင့်လူငယ်ကိုယ်စားလှယ်များရွေးချယ်ပြီးတာဝန်ဝေတရားများသတ်မှတ်ရန်အတွက်တက်ရောက်လာတဲ့လူငယ်များကအခုမိတ်ဆက်ပွဲပြီးနှစ်ရက်တာဝိုင်းဖွဲ့ဆွေးနွေးကြဖို့လေဝန်ကြီးဒေါက်တာထိန်လင်းကပြောကြားခဲ့ပါတယ်လူငယ်ရေးရာကော်မတီဝင်တွေရွေးချယ်မှုနဲ့နှစ်ရက်တာအတွင်းပြုလုပ်သွားမယ့်အစီအစဉ်တွေနဲ့ပတ်သက်ပြီးအခမ်းအနားတက်ရောက်လာတဲ့လူငယ်ရေးရာမူဝါဒညှိနှိုင်းရေးမှူးခွန်အောင်မျိုးသိန်းကအခုလိုပြောပါတယ်။မြန်မာနိုင်ငံလူငယ်မူဝါဒအကျိုးခံစားခွင့်ရှိတဲ့လူငယ်ကကျွန်တော်တို့လည်းခြားဘာခက်ပြေးရမှမချဘူးခြားတာကမြန်မာနိုင်ငံသားတွေ35နှစ်ကနေ35နှစ်ရှိတဲ့လူငယ်တွေကဒီကော်မတီထဲမှာအဲ့ဒီ35နှစ်ကနေပြီးတော့35နှစ်အတွင်းပေါင်းဝင်ခဲ့တယ်ပေါ့နော်အဲ့ဒီချက်လက်နဲ့ပြည်စုံလေ35နှစ်နဲ့35နှစ်နဲ့ပြည်စုံလေဘယ်လူငယ်မျိုးဆိုပေါ့နော်မြို့ပြည်နယ်မှာနေထိုင်တဲ့ဘယ်သူငယ်မျိုးဆိုတို့တွေလည်းကတော့ဒီရွေးချယ်ငွေရောရွေးချယ်ဖို့အတွက်တို့ကလမ်းဖွင့်တာပဲမွန်ပြည်နယ်လူမှုဝန်ထမ်းရုံးပြည်နယ်ဦးစီးမှုဦးကူကိုနိုင်ကလည်းတိုင်းဒေသကြီးပြည်နယ်များမှာလူငယ်ရေးရာမူဝါဒရှင်းလင်းပွဲနဲ့ဖွဲ့စည်းခြင်းကိုမွန်ပြည်နယ်ကပထမဦးဆုံးပြုလုပ်ခြင်းဖြစ်ပြီးလူငယ်များတက်ကြွစွာပါဝင်ဆွေးနွေးကြဖို့တိုက်တွန်းပြောကြားခဲ့ပါတယ်ရေးမြို့နယ်ကနေအခမ်းအနားကိုတက်ရောက်လာသူမတ်တီတာကလည်းအခုပွဲကနေရေးမြို့နယ်ကလူငယ်များအထွတ်ရရှိလာနိုင်မယ့်အကျိုးကျေးဇူးမျှော်မှန်းချက်တွေနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။ဒီလိုလာတဲ့ရည်ရွယ်ချက်ကတော့ကျွန်တော်ဆိုရင်ဟိုပတ်ဝန်းကျင်ညီနာမရေးမြို့နယ်နဲ့ဆက်ဆံရတယ်အားရှိတယ်လေ။အဲ့လူငယ်တွေကိုလည်းဒီပွဲမှာရှိတဲ့အတွေ့အကြုံတွေကိုပြန်ရှယ်ချင်တာလည်းပါတယ်။ဒါလို့ရှိသူတို့ကိုလည်းဆွဲခေါ်ချင်တာလည်းပါတယ်။လူငယ်တွေရဲ့ခွင့်ရေးတွေကိုပေါ့နော်။သူတို့လည်းရရှိချင်တာပေါ့နော်။အိမ်ပုံစံလေးနဲ့မရှိသေးဘူးပြောလာရချင်ချင်ဖြစ်ပါတယ်လို့အနာဂတ်မှာတိုင်းပြည်ရဲ့အခမ်းအနားအားလုံးမှာလူငယ်များရဲ့ဦးဆောင်မှုစွမ်းရည်မြင့်တင်နိုင်ရေးအတွက်လိုအပ်တဲ့အရေးအသွေးပြည့်မီတဲ့ပညာသင်ယူရေးအခွင့်အလမ်းများဖော်ထုတ်ပေးနိုင်ရန်စားတဲ့ရည်ရွယ်ချက်များနဲ့ဖြန့်ချီတဲ့မြန်မာနိုင်ငံလူငယ်ရေးရာမူဝါဒမိတ်ဆက်မှုကိုပြီးခဲ့တဲ့ဇန်နဝါရီလ5ရက်ကနိုင်ငံတော်ရဲ့တိုင်းပင်ခံပုဂ္ဂိုလ်ကိုယ်တိုင်နေပြည်တော်မှာပြုလုပ်ခဲ့တာဖြစ်ပါတယ်။မတရားမျိုးနယ်မှာအသက်နှစ်နှစ်ကျော်အရွယ်ကလေးငယ်ကိုအတ္တမပြုကျင့်တပ်ဖြတ်ခဲ့သူအပါအဝင်တပ်ငယ်မတိန်မှုနဲ့မတိန်မှုကျူးလွန်သူတွေကိုတည်နှံပေးဖို့ဆန္ဒထုတ်ဖော်ခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။
မန္တလေးတိုင်းဒေသကြီးမတရားမြို့နယ်မှာအသက်2နှစ်ကျော်အရွယ်ကလေးငယ်ကိုအတ္တမပြုကျင့်တပ်ဖြတ်ခဲ့သူကိုတည်နှံပေးဖို့အပါအဝင်တပ်ငယ်မတိန်မှုနဲ့မတိန်မှုကျူးလွန်သူတွေကိုတည်နှံပေးဖို့အတွက်ဖေဖော်ဝါရီလ16ရက်နေ့နှစ်နာပိုင်းကလူထောင်ထဲချီဆန္ဒထုတ်ဖော်ခဲ့ပါတယ်။ မတရားမျိုးနယ်ဥတိန်ကျေးရွာအုပ်စုမွေကရိုးစိတ်ကျေးရွာမှာဖေဖော်ဝါရီလ13ရက်ကအသက်2နှစ်ကျော်အရွယ်ကလေးငယ်ကိုဝင်းစုကျေးရွာနေအသက်25နှစ်အရွယ်ဖြိုထက်အောင်ဆိုသူကကလေးငယ်အားပွေချီပြီးကျေးရွာအနီးရှိငပြောတော်ထဲမှာအတ္တမပြုကျင့်တပ်ဖြတ်ခဲ့မှုဖြစ်ပွားခဲ့ပါတယ်။ အဲ့ဒီလိုနှစ်နှစ်အရွယ်ကလေးငယ်အပေါ်တပ်ဖြတ်အာရမပြုကျင့်ခဲ့သူဖြိုထက်အောင်ကိုတည်တံပေးရေးတပ်ငယ်မရိမှုကျွလွန်သူများကိုတည်တံပေးရေးနဲ့မရိမှုကျွလွန်သူများလူသက်မရိမှုကျွလွန်သူများကိုတည်တံပေးအတွက်အာရမပြုကျင့်တပ်ဖြတ်ခံခဲ့ရတဲ့ကလေးငယ်ရဲ့မိသားစုဝင်များအပါအဝင်မြို့ကန်လူတို့များဒေသခံပြည်သူများစုစုပေါင်းလူအင်အား1000ခန့်ကျော်တို့ကတောင်းဆိုဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။က
ရဲ့ဖခင်ဖြစ်သူဦးလှိုင်စင်းမြင့်ကအခုလိုပဲပြောပါတယ်။ဘာတော့ကျွန်တော်သမီးလေးခံစားရတယ်လို့သူ့ကိုလည်းထိုက်ထိုက်တယ်တယ်နဲ့ခံစားလူမြင်ခွင့်မှာလည်းလူတကာတွေမြင်အောင်ကျွန်တော်ရှေ့မှာလည်းလူတွေမြင်အောင်ကျွန်တော်သေတယ်ပဲပြောရခင်ဗျာ။တော့ဘာလဲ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 ဆနာထုတ်ဖော်ပွဲမှာတန်ငယ်မရိမှုကျွလွန်သူများလူသက်မရိမှုကျွလွန်သူများအားဒေသချမှတ်ပေးအတွက်လက်မှတ်ရေးထိုးလှုပ်ရှားမှုတရက်ပါထည့်သွင်းပြုလုပ်ခဲ့ကြတယ်လို့သိရပါတယ်ဆနာထုတ်ဖော်ရမှာနှစ်နှစ်၅လအရွယ်ကလေးငယ်ကိုလူသက်မရိမှုပြုလုပ်တဲ့ဖြိုထက်အောင်ကိုဒေသပေးရတို့အေးတန်ငယ်မရိနဲ့လူသက်မရိများဒေသပေးပါတရားဥပဒေစိုးမိုးရေးတို့အေးတန်ငယ်မရိပပျောက်ရေးတို့အေးတန်ငယ်မရိဒေသပေးရဥပဒေပြဋ္ဌာန်းပေးရတို့အေးစတဲ့ဖီနိုင်းဆိုင်ပုံများကိုင်းဆောင်ကကြွေးကြော်တမ်းများဖြင့်တောင်းဆိုဆနာထုတ်ဖော်ခဲ့ကြပါတယ်လိုက်ကောရှာတော်သွားကားလမ်းမပေးရှိုးရဲမှာမိရှုထားတဲ့လူသေးအလောင်းတလောင်းတွေ့ရှိခဲ့တဲ့ဆိုတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်လိုက်ကော်မျိုးနဲ့စက်တမိုင်ကျော်ခန့်ကွာဝေးတဲ့ပါလောင်ကျွော်အနီးမှာရှိတဲ့လိုက်ကော်ရှာတော်သွားကားလမ်းမပေးရှိုးရဲမှာမိရှို့ခံထားရတဲ့လူသေးအလောင်းတလောင်းကိုတွေ့ရှိခဲ့ရတယ်လို့သိရပါဗျ။အလောင်းကိုဒေါ်တခြားရွာကရွာသားတယောက်ကဖေဖော်ဝါရီလ18ရက်နေ့ကဝါခုတ်သွားရင်တွေ့ရှိခဲ့တာဖြစ်ပြီးဖေဖော်ဝါရီလ18ရက်နေ့မှာတော့လိုက်ကော်စေယုံကြီးမှာရင်ခွဲစစ်ဆေးနေရလို့အလောင်းတွေ့ရှိရာနေရာကိုသွားရောက်စစ်ဆေးခဲ့တဲ့မြို့နယ်ရဲစခန်းမှထမ်းမှသိရပါဗျ။အလောင်းတွေးရှိရသူလူပြောက်တိုင်ကြားထားတဲ့လိုက်ကော်မြို့မိုင်လုံးရက်ကွက်နေမက်စင်မာထွေးဆိုသူရဲ့ဆွေမျိုးများလည်းတာဝန်ရှိရဲအရာရှိများနဲ့အတူလာရောက်ကြည့်ရှုခဲ့ကြပြီးတပ်သေးခံပစ္စည်းများရှိမရှိစစ်ဆေးခဲ့ကြရလို့သိရပါဗျ။မက်စင်မာထွေးဟာခင်မွန်းဖြစ်သူနဲ့ကွဲကွာခဲ့ပြီးပြန်လည်ပေါင်းသိနေတာနှစ်လခန့်သာရှိသေးကြောင်းနဲ့မက်စင်မာထွေးရဲ့ခင်မွန်းဖြစ်သူဟာလည်းဖေဖော်ဝါရီလ5ရက်နေ့ကမက်စင်မာထွေးနဲ့စကားအခြေအတင်ဖြစ်ကြပြီးနောက်ကားနဲ့ထွက်သွားခဲ့ရကနေအခုအချိန်ထိအဆက်အသွယ်မရတော့ဘူးဖြစ်နေရလို့မက်စင်မာထွေးရဲ့ဆွေမျိုးတဦးကပြောပါဗျ။အခုအလောင်းတွေးရှိရနေရအနီးမှာပြီးခဲ့တဲ့တပတ်ခန့်ကကားအဖြူရောင်တစ်စီးရပ်ထားပြီးလူသုံးဦးမှာဆက်လက်ထိုင်တောက်နေရကိုလမ်းလုံသားများမှတွေ့ရှိခဲ့ရလို့သိရပါတယ်။အလောင်းတွေးရှိရနေရတို့ဖေဖော်ဝါရီလ18ရက်နေ့ညနေပိုင်းကဒေါ်တခြားကြီးရွာမှတရင်ပေးချက်အရာတာဝန်ကျရဲအရာရှိများမှအလောင်းအားတွားရောက်စစ်ဆေးခြင်းကဒန်ဟေးစကရက်အတူအစများတွေ့ရှိသိသိထားရလို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးအလောင်းအားမြေသူမြေဝါဖြစ်တယ်ဆိုတာကိုစစ်ဆေးနေပြီးတရက်ခန့်အမြန်ဆုံးပေါ်ပေါက်စေဖို့အတွက်လိုက်ကော်မြို့နယ်ရဲစခန်းမှဒူရဲမှဝင်းထေးကိုတိုင်တာဝန်ယူစစ်ဆေးနေရလို့သိရပါဗျ။မြမစာပေလောကရဲ့လေးစားရတဲ့ဆီယာမြတန်းတင့်ကွယ်လွန်ခြင်း20ပြည့်အထိမ်းမှတ်ပွဲပြုလုပ်ခဲ့တယ်ဆိုတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။မြမစာပေလောကမှာထင်ရှားအောင်မြင်ပြီးလေးစားခံရတဲ့ဆီယာမြတန်းတင့်ကွယ်လွန်ခြင်း20ပြည့်အထိမ်းမှတ်ပွဲကိုဖေဖော်ဝါရီလ18ရက်နေ့ကရန်ကုန်မြို့တင်ဖြူစာအုပ်တန်းမှာပြုလုပ်ခဲ့ပါတယ်။ဆီယာမြတန်းတင့်အထိမ်းမှတ်ပွဲမှာတက်ရောက်လာသူမိတ်ဆွေများ၊ပရိသတ်များ၊စာရေးဆရာတွေကဆရာရေးသားခဲ့တဲ့စာပေများ၊ကဗျာများကိုလည်းရွတ်ဖတ်ခဲ့ပါတယ်။အထိမ်းမှတ်ပွဲတက်ရောက်လာသူတွေကိုဆရာမြတ်တန်းတင့်ရေးသားခဲ့တဲ့စာအုပ်တွေနဲ့ဆရာပုံတူပကြီးကားတွေကိုရောင်းချခဲ့ပါတယ်။ရောင်းချရတဲ့စာအုပ်နဲ့ပကြီးကားတွေရဲ့ဝင်ငွေကိုဆရာမြတ်တန်းတင့်စာကြီးတွေကိုပေးအပ်လှူဒါန်းသွားမယ်လို့သိရပါတယ်။ဆရာမြတ်တန်းတင့်ကွင်လွန်ခြင်းအထိမ်းမှတ်ပွဲမှာစာရေးဆရာမိတ်ဆွေတွေအပြင်စာဖက်ပရိသတ်တွေလည်းတက်ရောက်ခဲ့ပါတယ်။ဒီအထိမ်းမှတ်ပွဲကိုတက်ရောက်လာတဲ့ဆရာမြတ်တန်းတင့်နဲ့ယူနီကျွမ်းဝင်ကတူဆရာမောင်သွေးတက်ကလည်းအခုလိုပြောပါတယ်။တင့်ချက်ကသူ့ရဲ့စာပေကိုခိုက်ခါတင့်ချက်ကသူ့ရဲ့နိုင်ငံရေးရုံးချက်ကျွန်တော်စာပေလောက်ကမှာ user နှစ်မျိုးရှိ app for a section app for bigger section စာပေရစာပေတော့ဖြစ်ရမယ်စာပေရလုပ်ဖြစ်ရမယ်ဒီစာကျွန်တော်ဟိုရှေ့ရဆရာကြီး
၎င်းဝေးဒါဆရာမြတ်တန်းတင်ကတော့စပီးရပြီးသူတွေ့ပဲပြရမယ်ဆိုယူစပဲကနော်ရှင်းပြရင် तू ကတပတ်မှလည်း तू ကနိုင်ငံရေးယုံကြည်ချက်ရှိနော်အဲ့ဒီနိုင်ငံရေးယုံကြည်ချက်ကိုစားပြီးပြီးသူစံမျက်နှာလေး तू ရားလောက်တယ် तू ရေးသွားတယ်အဲ့တော့ဒီဆရာမြတ်ပေါ့ကျွန်တော်ကတော့ကျွန်နိုင်ငံရေးရတော့တော့စာရေးဆရာတယောက်တော့လေးစားသူကအများကြီးရှိဒီပွဲမျိုးဟာကြည့်တင်ပါလေလှုပ်လဲလှုပ်တင်ပါလေသက်ဆိုင်ရာလည်းအားပေးတင်ပါလေနောက်ပေးတဲ့အနေနဲ့ပေါ့ကွနာ entertainment ပေါ့အချင်းဒီကကြွားကြည့်တာတော့လူငယ်ဘာသာမှာပေါ့ဒါကျွန်တော်ဝမ်းစာလူဝိုင်းစာပေဝမ်းစာတမိုင်းဝမ်းစာအဲ့လိုပြည့်ပွားဒီလိုပွဲမျိုးလေးလာတယ်ဦးမြတန်းခေါ်ဆရာမြတ်တန်းတင်ကိုအဘဥပေါ်တင်အမိဒေါ်လိုင်းတို့မှာပခုတ်ကူခရိုင်မြန်မြို့မှာ1929ခုနှစ်မေလ23ရက်နေ့ကြာသာပတေးနေ့မှာမွေးဖွားခဲ့ပြီးမွေးချင်း9ရောင်အနက်အကြီးဆုံးသားလည်းဖြစ်ပါတယ်ဆရာမြတ်တန်းတင်ဟာ1943ခုနှစ်အာရှလူငယ်အဖွဲ့မှတက်ကြွစွာပါဝင်ခဲ့ပြီးဖက်စစ်ဂျပန်တော်လှန်ရေးအပြီးဒုတိယကမ္ဘာစစ်ကြီးအပြီးမန္တလေးခရိုင်အထက်မြန်မာပြည်ဖက်စပ်ပလတ်အဖွဲ့ချုပ်မှအချိန်ပြည့်တာဝန်ထမ်းဆောင်ခဲ့လို့သိရပါတယ်1949ခုနှစ်မှာပထမဆုံးရေးသားခဲ့တဲ့ဒုက္ခသည်ဝိထုဟာတာယာမဂဇင်းမှာဖော်ပြခြင်းခံခဲ့ရပါတယ်1951ခုနှစ်မှာဂေါ်ကီရဲ့မာလီဖောနဲ့အခြားဝိထုတို့များကိုပထမဆုံးဘာသာပြန်ဆိုခဲ့ပြီးဒုတိယမြောက်ဘာသာပြန်ဖြစ်ဂေါ်ကီရဲ့အထုပ်ပတိဂေါ်ကီကို1952ခုနှစ်မှာထုတ်ဝေခဲ့ပါတယ်။ဘာသာပြန်နိုင်ငံရေးစာပေလောကမှာထင်ရှားတဲ့စစ်နဲ့ငြိမ်းချမ်းရေးစာအုပ်အပါအဝင်ဘာသာပြန်နိုင်ငံရေးစာအုပ်6အုပ်ကိုလည်းရေးသားခဲ့လို့သိရပါတယ်။1962ခုနှစ်မှာဆွီဒင်နိုင်ငံစကော့ဟ ோம் မြို့မှာကျင်းပတဲ့ငြိမ်းချမ်းရေးကောင်စီအစည်းအဝေးကိုကမ္ဘာငြိမ်းချမ်းရေးကွန်ရက်မြန်မာနိုင်ငံရဲ့ကိုယ်စားလှယ်အဖြစ်တက်ရောက်ခဲ့ပြီးဆိုဗီယက်ယူနီယံနဲ့တရုတ်ပြည်သူ့သမ္မတနိုင်ငံငြိမ်းချမ်းရေးကော်မတီများရဲ့ဖိတ်ကြားချက်အရသွားရောက်ခဲ့လို့လည်းသိရပါတယ်။ဆရာမြတ်တန်းတင်ဟာ1998ခုနှစ်ဖေဖော်ဝါရီလ18ရက်နေ့ညပိုင်းမှာအုံနောက်သွေးယိုစီယောဂနဲ့ရန်ကုန်မြို့မှာကွယ်လွန်ခဲ့ပြီးဒေါက်တာမမိုးသူအရှိတခွင်လုံးဒီစာအုပ်များမှာရေးသားဆဲစာအုပ်များဖြစ်ကြံရစ်ခဲ့လို့သိရပါတယ်။ပန်ငါဖွင့်ထားရကနေပန်ငါတွင်ကွိုင်အပူလွန်ကဲကမီးလောင်ကျွမ်းခဲ့မှုကြောင့်နေအိမ်လေးလုံးဆုံးရှုံးမှုတစ်ခုမန္တလေးမြို့ချမ်းမြသာစီမြို့တွင်မှာဖြစ်ပွားခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။ပန်ငါဖွင့်ထားရကနေပန်ငါအတွင်းကွိုင်အပူလွန်ခဲ့ပြီးမီးလောင်ကျွမ်းခဲ့မှုကြောင့်နေအိမ်လေးလုံးဆုံးရှုံးမှုတစ်ခုဖေဖော်ဝါရီလ17ရက်နေ့ကမန္တလေးမြို့ချမ်းမြသာစီမြို့တွင်မှဖြစ်ပွားခဲ့ပါသည်မန္တလေးမြို့ချမ်းမြသာစီမြို့နယ်မြို့သစ်၄ရပ်ကွက်လမ်း6060လမ်းကြားဇွန်လန်းနဲ့ပထောက်လမ်းကြားရှိနေတဲ့ခုမှာဖြစ်ပွားခဲ့တာဖြစ်ပါတယ်။ဖြစ်စဉ်မှာချမ်းမြသာစီမြို့နယ်မြို့သစ်၄ရပ်ကွက်ရှိသွမိုးထရံကပြင်ကင်းနှစ်ထပ်နေအပေါ်ဒက်ရှိမျက်နှာကျမှာတက်ဆင်ထားတဲ့ပန်ငါဖွင့်လာရမှာပန်ငါအတွင်းမှာရှိတဲ့ကွင်အပူလွန်ကဲရမှာမိစတင်လောင်ကျွမ်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဖြစ်စဉ်ကြောင့်သွမိုးထရံကပြင်ကင်းနှစ်ထပ်နေနှလုံးထရံကမြေဆိုင်တစ်ထပ်နေတစ်လုံးနဲ့အာစီနှစ်ထပ်တိုက်တစ်လုံးစုစုပေါင်းနေ၄လုံးလောင်ကျွမ်းဆုံးရှုံးခဲ့လို့သိရပါတယ်။မီလာမူဟာနေ့လယ်7:55မိနစ်မှာစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးမီလာမူဖြစ်စဉ်ကိုမိသက်ရင်40စီ၊ရေသက်ရင်10စီ၊အကူရင်2စီနဲ့တန်တင်မိသက်တက်ဖွဲ့ဝင်80ဦး၊အယံမိသက်200ဦးသွားရောက်ငိမ့်သက်ခဲ့ရာ 7:20 မိနစ်မှာမီးထိန်နိုင်ခဲ့ပြီး 7:00 ခွဲအချိန်မှာမီးလုံးဝငိမ့်သက်နိုင်ခဲ့လို့သိရပါတယ်။မီလာမူဖြစ်စဉ်နဲ့ပတ်သက်လို့မီးစတင်လောင်ကျွမ်းတဲ့နေပိုင်ရှင်ဒေါခင်ဆနာထွေးဆိုသူကိုချမ်းမြသာစီမျိုးနဲ့အမှတ်7ရဲစခန်းမှာပ89မြင်းဆောင်2018ပုံမှန်285ရာအမှုဖွင့်အရေးယူဆောင်ရွက်ထားတယ်လို့သိရပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။ဦးဆုံးတင်ဆက်ပေးမဲ့နိုင်ငံတကာသတင်းကတော့ Russia SU-35 တိုက်လေယာဉ်စက်တစီးကိုအင်ဒိုနီးရှားနိုင်ငံကဝယ်ယူဖို့သဘောတူညီချက်ရခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။ Russia နိုင်ငံရဲ့ SU-35 တိုက်လေယာဉ်စက်တစီးကိုအင်ဒိုနီးရှားနိုင်ငံကဝယ်ယူဖို့အတွက်သဘောတူညီချက်ရခဲ့ပြီဖြစ်တယ်လို့အင်ဒိုနီးရှားကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပေးခဲ့ပါတယ်။ဝယ်ယူမဲ့ SU-35 တိုက်လေယာဉ်ရဲ့စုစုပေါင်းတန်ဖိုးဟာဒေါ်လာ 1.3 ဘီလီယံတန်ကြီးရှိပြီးနှစ်ဖက်နိုင်ငံမှကိုယ်စားလှယ်တွေဟာဂျကာတာမြို့မှာတွေ့ဆုံခဲ့ကြပြီးတဲ့နောက်အခုလိုသဘောတူညီချက်ရရှိခဲ့ကြတာဖြစ်တယ်လို့လည်းအင်ဒိုနီးရှားကာကွယ်ဝင်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူတိုတော့ဆူဂီဟာတိုကပြောပါဗျာ။
ไต้หวันในเว็บบอร์ดยาชิทาเรตบอร์ดนี้จะยาสุขวัญไต้หวันนั่นเองฮะแล้วแม้ในทางเศรษฐกิจในออกลาดเดือนมาเยาชิลามาพิบีนอกจากชาวเซิงคโปร์เศรษฐกิจเดือนมาเยาชิลามาพิบก็เช่นชินีเดือนนอกจากตงเซิงคโปร์นอกจากอาลาจามาเยาชิลามาพิบเดลุเลตุกัสเลปโยจากเกวาร์เรอินโดนีเซียในเงินเรื่องชาในเงินดูฮะปีกันในออกลาดเดือนอาเรื่องชาทอสุขวัญไต้หวันแสดงสิ่งก็สาวสีกาแฟและพัชชาสาเรติกาลุดงงพิสูจน์ในเล่ห์เล่ห์บุน่าเล่ห์มุดบอร์ดูซาจงมุ
American စစ်တပ်ရဲ့ကင်းလှည့်နေမှုတွေကိုရပ်တန့်သွားမှာမဟုတ်ဘူးလို့ American ကပြောကြားခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။တောင်တရုတ်ပင်လယ်အတွင်းမှာတရုတ်စစ်တပ်ကစောင့်ကြည့်နေပေမဲ့တောင်တရုတ်ပင်လယ်အတွင်းထဲမှာရှိတဲ့မဟာဗျူဟာမြောက်ရှေ့ပြင်တွေမှာ American ရေတပ်ရဲ့ကင်းလှည့်နေမှုတွေကိုရပ်တန့်သွားမှာမဟုတ်ဘူးလို့ American ရေတပ်အရာရှိတဦးကပြောကြားခဲ့ပါတယ်။အဲ့ဒီနေရာတွေမှာကင်းလဲဆောင်ကြီးခွင့်ပြန်တန်းခွင့်လေ့ကျင့်မှုတွေပြုလုပ်ပိုင်ခွင့်လွတ်လပ်စွာသွားလာခွင့်ရှိတယ်ဆိုတာနိုင်ငံတကာဥပဒေတွေကကျွန်တော်တို့ကိုခွင့်ပြုပြီးသားပါဒါကြောင့်ကျွန်တော်တို့လုံဆောင်နေတာတွေကိုဆက်လက်ပြုလုပ်သွားမှာဖြစ်ပါတယ်လို့အမေရိကန်ရေတပ်မှကိုကေးဘူဂျီတင်ဟော့ပကင်ကပြောကြားခဲ့ပါတယ်တရုတ်နိုင်ငံဟာတောင်တရုတ်ပင်လယ်အတွင်းရှိနယ်မြေအလုံးနီးပါးကို၎င်းကပိုင်ဆိုင်နေလို့ကြေညာထားခဲ့ပြီးဒေသတွေနိုင်ငံအများပြားနဲ့နယ်မြေပိုင်ဆိုင်မှုအငင်းပွားလျက်ရှိနေပါတယ်ဒါအပြင်အနောက်ပစိဖိတ်သမုဒ္ဒရာအတွင်းအမေရိကန်ရေတပ်ရဲ့တည်ရှိနေမှုကိုလည်းတရုတ်ကစိန်ခေါ်ထားတယ်လို့သိရပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်အဆိုရအဖွဲ့ဟာလွန်ကျွေးဆိုင်ရာမဟာဗျူဟာအသစ်များကိုချမှတ်ထားခဲ့ပြီးတရုတ်နိုင်ငံရဲ့အင်အားချဲ့ထွင်လာနေတာတွေကိုလိုအပ်တဲ့တံပြန်မှုတွေပြုလုပ်ဖို့နဲ့အင်ဒိုပစိဖိတ်ဒေသအတွင်းအမေရိကန်စစ်တပ်ရဲ့တည်ရှိနေမှုကိုအင်အားဖြည့်တင်ဖို့အစီအစဉ်တွေချမှတ်ထားတယ်လို့သိရပါတယ်။2015ခုနှစ်နျူကလ িয়ার သဘောတူညီချက်ကိုစောင့်ထိုင်းလိုက်နာသွားမယ်လို့အီရန်သမ္မတကပြောကြားခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။2015ခုနှစ်အတွင်းကအင်အားကြီး6နိုင်ငံနဲ့ချုပ်ဆိုခဲ့တဲ့နျူကလ িয়ার သဘောတူညီချက်ကိုဆက်လက်ဆောင်ထိန်လိုက်နာသွားမယ်လို့အီရန်သမ္မတရိုဟာနီကပြောကြားလိုက်ပါတယ်။အထက်ပါပြောစကားကိုအီရန်သမ္မတရိုဟာနီဟာအိန္ဒိယနိုင်ငံကိုတွေ့ရောက်ခဲ့တဲ့3ရက်ကြာအလဲပတ်ခီးစဉ်အတွင်းမှာပြောကြားခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ကျွန်တော်တို့သဘောတူညီချက်တစ်ခုမှပဲဖြစ်ဖြစ်ဂရိကုတ်တစ်ခုမှပဲဖြစ်ဖြစ်လက်မှတ်ရေးထိုးထားရဆိုရင်အဲ့ဒီသဘောတူညီချက်ကိုကျွန်တော်တို့ဘဝရဲ့နောက်ဆုံးနေ့များအထိတိုင်းဆက်လက်ဆောင်ထိန်လိုက်နာသွားမှာဖြစ်ပါတယ်လို့လည်းရိုဟာနီကဆက်လက်ပြောကြားခဲ့ပါတယ်။2015ခုနှစ်ကအီရန်နိုင်ငံဟာအမေရိကန်၊ဗြိတိန်၊ပြင်သစ်၊ဂျာမနီ၊ရုရှားတရုတ်နိုင်ငံတို့နဲ့နျူကလ িয়ার သဘောတူညီချက်တခုကိုလက်မှတ်ရေးထိုးထားခဲ့ပြီးအပြန်အလှန်အားဖြင့်အီရန်နိုင်ငံအပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို့မှုများစွာကိုဖယ်ရှားပေးဖို့သဘောတူညီချက်ရရှိထားခဲ့ပါတယ်။ဒါ့အပြင်အဲ့ဒီသဘောတူညီချက်ထဲမှာနောက်ထပ်အချက်အလက်တွေထပ်မံဖြည့်ဆွက်ပြီးသဘောတူစာချုပ်ကိုပြင်ဆင်ဖို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကဖိအားပေးခဲ့ပါတယ်။အဲ့ဒီလိုပြင်ဆင်ဖြည့်ဆွက်ချက်တွေမပြုတ်လို့ဘူးဆိုပါကအဲ့ဒီသဘောတူညီချက်ကနေနှုတ်ထွက်သွားမယ်လို့လည်းထရန့်ကပြောကြားထားခဲ့ပါတယ်။တကယ်လို့အမေရိကန်ဟာသဘောတူညီချက်ကိုချိုးဖောက်ပြီးနှုတ်ထွက်သွားမယ်ဆိုရင်အဲ့ဒီဆုံးဖြတ်ချက်အတွက်နောက်နောက်ရလိမ့်မှာဖြစ်ကြောင်းလည်းရိုဟာနီကဆက်လက်ပြောကြားသွားခဲ့လို့သိရပါတယ်။ဖလော်ရီဒါအထက်တန်းကျောင်းပစ်ခတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီး FBI ကိုအမေရိကန်သမ္မတဒေါ်နယ်ထရမ့်ကဝေဖန်ပြောကြားခဲ့တဲ့ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။မကြသေးမီကဖလော်ရီဒါပြည်နယ်မှာဖြစ်ပွားခဲ့တဲ့အထက်တန်းကျောင်းပစ်ခတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီး FBI ကိုအမေရိကန်သမ္မတဒေါ်နယ်ထရမ့်ကဖေဖော်ဝါရီ18ရက်နေ့နှောင်းပိုင်းက Twitter ကနေဝေဖန်ပြောဆိုခဲ့ပါတယ်။ဖလော်ရီဒါပြစ်ခတ်မှုမဖြစ်ခင်တနက်သမားနေ့ပတ်သက်တဲ့ကြိုတင်သတိပေးမှုတွေကို FBI ကတေချာမကိုင်းတွင်နိုင်ခဲ့တာအရန်ဝန်းနေဖို့ကောင်းနေ FBI က2016ခုနှစ်ရွေးကောက်ပွဲမှာရုရှားနိုင်ငံရဲ့ဆွတ်ဖက်မှုရှိမရှိကိုဖော်ထုတ်ဖို့အတွက်နေပဲအချိန်ကုန်နေရလို့ဒေါ်နယ်ထရန့်က Twitter ကနေဝေဖန်ခဲ့တာဖြစ်ပါတယ်ဖလော်ရီဒါတနက်သမားနီကိုလက်ခရုစ်မှာလူသက်ဖို့ရွေချက်ရှိနေပြီးတနက်ဒီလည်းရှိကြောင်းသူဟာတိုက်ခိုက်မှုတစ်ရက်ပြုလုပ်လာနိုင်ကြောင်းသတင်းပေးချက်တစ်ရက်ကို FBI ကဇန်နဝါရီလ5ရက်နေ့မှာလက်ခံရရှိခဲ့ပါတယ်အဲ့ဒီမတိုင်မီမနစ်ကစက်တင်ဘာကလေးက Mrs. P ပြည်နယ်နေအမျိုးသားတူက YouTube ဗီဒီယိုတစ်ခုမှာ Mr. Crook အမည်နဲ့ပေးထားတဲ့ကြောချမ်းပွဲမှတ်ချက်ကို screenshot ဖမ်းပြီး FBI ကိုသတင်းပေးခဲ့ပါတယ်။ဒါပေမဲ့အဲ့ဒီသတင်းပေးချက်တွေကိုတေချာစုံစမ်းမှုပြက်ကွက်ခဲ့တယ်လို့ FBI က February 16ရက်နေ့မှာဝန်ခံခဲ့ပါတယ်။ Florida ပြည်နယ်အုပ်ချုပ်ရေးမှူး Rick Scott ကတော့ FBI ညွှန်ကြားရေးမှူး Christopher Ray ကိုယာရုကဆင်းဖို့တောင်းဆိုထားတယ်လို့သိရပါတယ်။ February 14ရက်နေ့က Florida ပြည်နယ် Parkland မြို့ကMarjorie Stoneman Douglas အထက်တန်းကျောင်းမှာအသက်19နှစ်အရွယ်တနက်သမားရဲ့ပြစ်ခတ်မှုကြောင့်လူ18ဦးသေဆုံးခဲ့ပြီး14ဦးဒဏ်ရာရရှိခဲ့ပါတယ်။ဒါဟာ2012ခုနှစ်နောက်ပိုင်းအမေရိကန်ရဲ့အဆိုအရဆုံးကြောင်းတွင်းပြစ်ခတ်မှုလည်းဖြစ်ပါတယ်။တနက်သမားကိုယ်တိုင်လည်းသူ့ရဲ့လုပ်ရက်ကိုတရားရုံးမှာဖြောင့်ချက်ပေးခဲ့လို့သိရပါတယ်။ February 16ရက်နေ့မှာတော့သမ္မတဒေါ်နယ်ထရန့်ကပြစ်ခတ်မှုကနေအသက်ရှင်လွတ်မြောက်ခဲ့သူတွေတက်ရောက်ကူတာနေတဲ့ Parkland မြို့ကစေယုံကိုဇနီးတဲ့နဲ့တူတွားရောက်ကြည့်ရှုခဲ့ပြီးနောက်ပိုင်းမှာရဲဌာနကိုဆက်လက်တွားရောက်ကာသူတို့ရဲ့ကယ်ဆယ်မှုတွေအတွက်ကျေးဇူးတင်စကားပြောကြားခဲ့လို့သိရပါတယ်။ရှီမင်းနိုင်ငံမြောက်ပိုင်းမှာ Sorry ကလေကြောင်းကနေထပ်မံတိုက်ခိုက်ခဲ့တဲ့အတွက်အနည်းဆုံးလူ18ဦးသေဆုံးခဲ့ရတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။
ရှီမင်းနိုင်ငံမြောက်ပိုင်းဆာအဒါပြည်နယ်အတွင်းမှာရှိတဲ့နေမျိုးတွေကိုဆော်ရီအာရေဗျားနိုင်ငံကလေကြောင်းကနေတိုက်ခိုက်မှုတွေထပ်မံပြစ်လုပ်ခဲ့တဲ့အတွက်ကလီးငယ်တွေနဲ့အမျိုးသမီးတွေအပါအဝင်အနည်းဆုံးလူ18ဦးသေဆုံးခဲ့ရတယ်လို့သိရပါဗျာ။အခုလိုတည်ဆုံးခဲ့ရသူများတဲ့မှာဆော်ရီရဲ့ကနအူးလေကြောင်းမှတိုက်ခိုက်မှုတွေကြောင့်နေရာရရှိသွားသူများကိုကယ်ဆယ်ရန်ကြိုးပမ်းနေတဲ့စစ်ဝင်တွေများပါဝင်တယ်လို့ရင်းမြစ်အစိုးရရဲ့ RF ဘာသာစကားနဲ့ထုတ်လင်းခဲ့တဲ့ရုပ်သံသတင်းထဲမှာဖော်ပြသွားခဲ့ပါတယ်။ဆော်ရီအာရေဗျားနိုင်ငံဟာ၎င်းရဲ့မဟာမိတ်တပ်ဖွဲ့များနဲ့အတူရင်းမြစ်နိုင်ငံအတွင်းမှာရှိတဲ့ဟူဒီတပုံတွေကိုပြစ်မှတ်ထားပြီး2015ခုနှစ်မတ်လကလေးကရင်းမြစ်နိုင်ငံအတွင်းမှာလေကြောင်းမှတိုက်ခိုက်မှုတွေပြုလုပ်နေခဲ့တာဖြစ်ပါတယ်။ဆော်ရီနိုင်ငံဟာဟူဒီတပုံများကဖိအားပေးဖြုတ်ချခဲ့တဲ့၎င်းလိုလာတဲ့အီးမေးလ်သမရဟောင်းရက်ဘာမန်ဆာဟန်ဒီကိုရာထူးပြန်လဲရရှိစေဖို့ရီမင်ပြည်တွင်းစစ်စတင်ဖြစ်ပွားခဲ့တဲ့2015ခုနှစ်အချိန်ကလေးကစပြီးရီမင်နိုင်ငံအတွင်းရှိဟူဒီတပုံတွေကိုဘုံကျဲတိုက်ခိုက်နေကြတာဖြစ်ပါတယ်။ရီမင်ပြည်တွင်းစစ်အတွင်းမှာဆော်ရီနိုင်ငံရဲ့စီးရေးလှုပ်ရှားမှုတွေကြောင့်အနည်းဆုံးလူအယောက်13,600သေဆုံးခဲ့ရပြီးတိုင်းပြည်ရဲ့အခြေခံအဆောက်အအုံတွေဖြစ်တဲ့စေယုံများ၊ကျောင်းများ၊ဆက်ယုံအများအပြားဟာလည်းပျက်စီးခဲ့ရတယ်လို့သိရပါတယ်။ဒါအပြင်ရီမင်နိုင်ငံမှာပြီးခဲ့တဲ့2019ဧပြီလကုန်ပိုင်းကစပယ်ကာလဝမ်းယောဂါတွေဖြစ်ပွားမှုကြောင့်လူပေါင်း 2,168 ဦးသေဆုံးခဲ့ရပြီဖြစ်ပြီးအဲ့ဒီယောဂါဟာနောက်ထပ်လူပေါင်း 8,000 ကျော်ကိုကူးစက်ခံထားရတယ်လို့ယူဆရကြောင်းလဲကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကပြောပါတယ်။ဒါအပြင်ယူမင်လူဦးရေရဲ့၄ပုံ၃ပုံနီးပါးဖြစ်တဲ့လူဦးရေ 6,800 လောက်ဟာလည်းအစားအစာလုံလောက်မှုမရှိဘဲပြည်ပမှအထောက်ပံ့တွေကိုမိခိုနေရတယ်လို့လဲကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကပြောပါတယ်။စင်ကာပူအမျိုးသားတအုပ်ကိုသူနေထိုင်ရာလေးလွာကနေအိမ်သုံးပစ္စည်းတွေနဲ့ဆေးဘုံတွေပြစ်ချခဲ့မှုနဲ့ဖမ်းဆီးထားတဲ့ဆိုတဲ့နိုင်ငံတကာသတင်းတစ်ပုဒ်ကိုနောက်ဆုံးအနေနဲ့တင်ဆက်ပေးပါမယ်။စင်ကာပူနိုင်ငံမှာနေထိုင်ရာလေးလွာကနေအိမ်သုံးပစ္စည်းတွေနဲ့ဆေးဘုံတွေကိုပြစ်ချခဲ့တဲ့အသက်58နှစ်အရွယ်အမျိုးသားတအုပ်ကိုဖမ်းဆီးထားတယ်လို့သိရပါဗျ။ဒီနေ့မနက်ကအပတ်ပွန်ကန်ရော့ချီအဆောင်တစ်ခုမှာအမျိုးသားတူကသူနေထိုင်ရာလေးလွာကနေနေအသုံးဆောင်တွေဈေးပုံတွေပြစ်ချနေကြောင်းရဲတပ်ဖွဲ့ကတရင်ရခဲ့တယ်လို့ဆိုပါတယ်။နောက်ပိုင်းမှာတော့အဲ့ဒီအမျိုးသားကိုသူ့ရဲ့မစင်မကျင်လို့ရဲ့အတွက်ထိန်းသိမ်းဖမ်းဆီးလိုက်တယ်လို့သိရပါတယ်။ Straight Time တရင်ဖော်ပြကြမှာတော့အဲ့ဒီအမျိုးသားဟာတအိုးရဲနေတာဖြစ်တယ်လို့ဆိုပါတယ်။တပုံတွေထဲမှာအခင်းဖြစ်ပြီးတဲ့နောက်ကားပါကင်မှာရပ်ထားတဲ့ကားတွေကနှစ်စီးထက်မနည်းဆေးအဖြူတွေပေးချနေတာကိုဖော်ပြထားပါတယ်။စင်ကာပူရဲ့တာကာကွယ်အဖွဲ့ရဲ့ပြောခွင့်ရှိသူတဦးကတော့မနက်10:55မိနစ်မှာအကူအညီလှမ်းတောင်းခဲ့တဲ့ဖုန်းခေါ်ဆိုမှုတစ်ခုဝင်လာတဲ့အတွက်အခင်းဖြစ်တဲ့နေရာကိုအဖွဲ့ဝင်တွေချက်ချင်းလွှတ်လိုက်ရကြောင်းအဲဒီနောက်ရဲတွေကသူ့ရဲ့တိုက်ခန်းတွေကိုဖောက်ထွင်းဝင်ရောက်ပြီးလူကိုဖမ်းဆီးခဲ့ကြောင်းပြောပါတယ်။အခုဖြစ်ရမှာထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ပေမဲ့ရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးနေသေးပဲလို့သိရပါတယ်။11ရုပ်တန်ရဲ့ February 16ရက်နေ့ညပိုင်းသတင်းတွေကိုတရက်ထုံးလင့်တင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုနာဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရရှင်။ပျော်ရွှင်ပွဲရညချမ်းချိန်လေးဖြစ်ပါစေ။